ဒီတနားကြီးတချင်းရတော့တကယ်တမ်းဒီကော့လေးလေးကော့ထဲမှာပဲတီးသွားတာအလုံးလေးရဘာမှမရှိပါဘူးဒါမဲ့ဒီ plugin ရဲ့သဘောတရားကိုတိနေပြီဆိုရင်အနောက်ကတီးပြီးတော့နောက်က follow ပြော့မတိမတာလေးလိုက်သွားတဲ့အလုံးလေးတွေရှိပါတယ်မပေါ့တဘိုလေးတွေတီးတာပေါ့နော်အဓိကသူ့ရဲ့ main ရတာပဲကျွန်တော်ပရမဆုံး၃ကျိုးနဲ့၅ကျိုးကိုတီးတယ်၅ကျိုးကလက်မ၃ကျိုးကလက်ကလေအဲမှာမပေါ့တဘိုလေးနောက်ကလိုက်ထက်တီးတာကဒီ၄ကျိုးမှာ၄ကျိုးကိုလက်ညှိုးလေးနဲ့ပြီးရင်လက်ကလေးနဲ့ပဲ၃ကျိုးကိုနှစ်ချက်တီးတာပေါ့နော်ပြီးရင်ဒီ F position တိုင်း A flat ကိုဖိတယ်နှစ်ကျိုးနဲ့6ကျိုးနှစ်ကျိုးနဲ့6ကျိုးလဲထုံးတန်တိုင်းလက်မလက်တကြွယ်အဲ့နောက်မှာမတိမတာလေး4ကျိုးကိုလက်ညှိုးလေးနဲ့လိုက်တယ်နော်နှစ်ကျိုးလက်တကြွယ်နဲ့တီးတယ်အဲ့တမ်းပါနော်6ကျိုးနဲ့2ကျိုး6ကျိုးနဲ့2ကျိုးဆိုသုံးတန်တိုင်းပဲလက်မနဲ့လက်တကြွယ်ပေါ့နော်ပြီးရင်လက်ကလေးနဲ့ဒီဘက်လည်းလက်ကလေးဒီဘက်လည်းလက်ကလေးဒီတန်း3ခဏတိုင်းပဲနဲ့နဲ့နော်အဲ့ဒါမဲ့လေးကျိုးလေးကမမေလေးလိုက်တယ်နော်လေးကျိုးလေးကိုတီးတာလက်ညိုးတီးတာနော်ပြီးရင်နှစ်ကျိုးလက်တန်းလေးကဖိလိုက်မယ်ဒီဘက်မှာဒါပေမဲ့ဒီဘက်ကတီးတာကလက်တကြွယ်လက်တကြွယ်ပဲတီးပါတယ်နှစ်ကျိုးနဲ့တကျိုးပေါ့နော်အဲ့မှာ9နဲ့1နဲ့ဖြစ်သွားပြီ C positionရှင်အတိုင်းပဲ E flat ပေါ့နော်အဲ့လိုအခွားတီးတဲ့ဟာလေးဆိုရင်6နဲ့2နဲ့5နဲ့1နဲ့ဆိုရင်ဒီဟာတွေပဲတီးတာပေါ့နော်ဒီလက်တကြွယ်နဲ့လက်မနဲ့ပဲအဲ့လိုမျိုးအဲ့မှာ3ကျိုးကိုလက်ညှိုးနဲ့တီးတယ်အမိန်လေးပေါ့လက်ညိုးနဲ့လက်ကလေးနဲ့တီးတယ်အဲ့မှာ A minor နေရာမှာကျတော့ငါးကျိုးနဲ့တစ်ကျိုးအဲ့မှာအမိန်ဟာဝင်လာက3ကျိုးတစ်ကျိုးလေးပဲနော်ဘူးလို့6ကျိုးနဲ့2ကျိုးသုံးတန်တိုင်းပဲဒီလက်နဲ့ပဲเนาะလက်ကလင်နဲ့လက်တကြွယ်နဲ့ပဲဟောဒီလက်မနဲ့လက်တကြွယ်နဲ့ပဲအဲ့မှာအရေးလေးတွေဝင်ဝင်သွားတာအဲ့လက်ညိုးလေးကเนาะအဲ့3ကျိုးမှာတီးမယ်4ကျိုးမှာတီးမယ်အဲ့လိုမျိုးလေးပေါ့เนาะကော့ပေါ်မှာမူတည်ပြီးကြောင်းသွားတာပေါ့เนาะနှစ်ကျိုးငါ6ကျိုးတီးတဲ့ချိန်မှာဒီမှာနှစ်ကျိုး6ကျိုးပြီးတော့3နဲ့1နဲ့ကိုတီးပါတယ်လက်ညိုးနဲ့လက်တကြွယ်ပေါ့နော်ပြီးရင်ကျွန်တော်တို့5ကျိုးနဲ့1ကျိုး2ကျိုးကိုတီးတယ်5ကျိုးနဲ့2ကျိုးတွဲတီးတယ်အင်ထူအတိုင်းပြန်သွားတယ်အစအလုံး3နဲ့5လေးကိုတီးတယ်လက်ညှိုး
်ကလေးက၃ချိုးကိုတီးတယ်ခဏတိုင်းမယ်နော်နှစ်နဲ့၆နဲ့နှစ်နဲ့၆နဲ့ပဲ၃ငါတက်ကိုတိုင်းမယ်တစ်နှစ်၃လေးချိုးเนาะကျွန်တော်တို့ open ပြီးတော့ဒီဘက်ကိုဟမ်းမတော့ပူတော့ပေါက်လိုက်တာပါတော့တော့ငါးချိုးကိုတီးတယ်ပြီးရင်သုံးချိုးလေးကအမိန်လေးယူတယ်ဘယ်ရလို့လဲပြတိနဲ့သုံးကပေါ်တင်ပေါ့နော်ဒီဘောတရားတည်တဲ့လူဆိုရင်တော့ဘာမှမခက်ပါဘူးအဓိကဒီမှာလေလုပ်ပြီးတော့နည်းနည်းဥစားလေ့ကျင့်ကြည့်ပါဒီကမုံမတီးတက်သေးတဲ့လူတွေလူငယ်တွေအတွက်ပြောတာပေါ့နော်ပထမဆုံးအရေးကြီးတာတော့ဒီလက် exercise အရေးကြီးတယ်အဓိကသူ့ရဲ့ main အတန်တွေကိုနားထောင်တတ်ဖို့လိုတယ်ပြီးရင်ကျန်တဲ့ဟာလေးတွေကမတိမတာလေးမိန်မိန်လေးလိုက်သွားတဲ့အတန်လေးတွေပေါ့နော်နောက်ကျရင်တော့ဒီ plugin သဘောတရားကိုတီးရင်အဲ့ဒါတိတာလေးတိလာပါလိမ့်မယ်အခုချိန်မှာကျွန်တော်လည်းရှင်းပြတာတို့ကိုတတိထားပြီးတော့ရှင်းပြတဲ့အတွက်တချို့ပြောပြတာလေးတွေကမှားကောင်းလဲမှားနိုင်ပါတယ်မှားကောင်းလဲမှားနိုင်ပါတယ်ဥပမာဟိုဥသာတစ်ချိုးနဲ့၅ချိုးတွဲတာကိုတစ်ချိုးနဲ့၆ချိုးတွဲတယ်ဆိုပြီးကျွန်တော်ပြောမိကောင်းလဲပြောမိပါလိမ့်မယ်အဲ့ဒါကြောင့်မို့အတန်လေးကိုတိချာနားထောင်ပါပြီးကြ plugin သဘောတရားလေးတွေတည်အောင်လို့ exercise လေး1 2 3 4 5 4 3 2 1 2 3 4 5 4 3 2 1 3 4 5 6 4 3 2အဲ့ဒါလေးတွေလေ့ကျင့်ထားဖို့လိုပါတယ်